မင်္ဂလာပါများကျွန်တော်ဘရော်နေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့တားဖြစ်သူပိုင်စီရဲထွန်းမလိမ္မာရာကြောင့်အသက်80ကျော်မှတရားတစ်ပုံရင်ဆိုင်နေရတဲ့ပိုင်စီရဲထွန်းရဲ့ဖခင်ဦးရဲထွန်းကသူတို့ဇနီးမောင်နဲ့ရင်ဆိုင်နေရတဲ့ဒုက္ခတွေကိုတားဖြစ်သူနဲ့အများသိအောင်ရေးတင်ထားတဲ့ post ကြောင့်လူအများဝေဖန်နေကြတဲ့အပေါ်ချွေးမဖြစ်သူစင်တဲ့နိုင်ကခက်ဆော်ဆော်ပဲတုံ့ပြန်ရေးသားထားပါတယ်ပရိသတ်တူကအဲဒီကိစ္စနဲ့ပတ်သက်ပြီးရှက်ဖို့ကောင်းတယ်လို့ရေးသားထားတာကိုမရှက်ဘူးမနေ့တနေ့ရက်အထိစားနေတဲ့ထမင်းအောင်ဘသူစီကလည်းပဲမေးချင်တာလို့ရေးသားတုံ့ပြန်ထားတာပါရောက်ခမကိုမျက်စိခွဲပြီးထားတဲ့အကြောင်းထောက်ပံ့ပေးထားကြောင်းရေးထားပြီးလုံးမယ်ဆိုတခါရဲလို့အဆုံးထိလို့လုံးဖြစ်အောင်လို့ဘာမှမမျှော်လင့်ပါနဲ့တော့လို့လစဉ်စရိတ်လေဖုန်းဆက်မတောင်းပါနဲ့လို့ခွဲပေးထားတဲ့မျက်စိတစ်စုံနဲ့ဖုန်းကြည့်ကြည့်နေလေးကြည့်ပြီးသားသမီးအနာကက်ကိုရိုက်ချိုးလိုက်ပါအောင်သူများလို့စိတ်သက်တွေကြပြီးအနာကက်ပျောက်သွားမှမဟုတ်ပါဘူးကို့ကိုမနာလိုတဲ့လူတွေလောက်များမှန်းသိလိုက်ရတာကျေးဇူးဆိုပြီးကဆော့ဆော့ပဲရေးတင်ခဲ့ပါတယ်။သားသမီးကိုယုံကြည်လို့အင်္ဂရန်နေထုတ်ပေးခဲ့မိတဲ့အတွက်ကံမွန်စာဘန်ကတရားစွဲရခံရပြီး OG အိုမအရွယ်မှာတရားရုံးတက်နေရကြောင်းချွေးမဖြစ်သူရေးထားတဲ့စကားတွေကိုလည်းတိတိကျကျစဉ်းစားဖို့ဦးရဲထွန်းကပြန်လည်ရေးသားခဲ့ပါတယ်။သားပိုင်စီနဲ့သမီးတဲတဲတို့မင်းတို့ငွေကြေးခက်ခဲလိုအပ်နေတဲ့အချိန်ချစ်တဲ့စိတ်ယုံကြည်တဲ့စိတ်တွေနဲ့အင်္ဂရန်ကိုထုတ်ပေးခဲ့မိလို့အခုကံမွန်စာဘန်ကတရားစွဲတဲ့အတွက်အသက်86နှစ်အရွယ်ကြောင့်မတန်မဆွမ်းအဖေအိုကြီးနဲ့82နှစ်အရွယ်မိခင်အိုကြီးတို့ဘာမှမကျူးလွန်ရပါပဲနဲ့တရားရုံးသွားနေကြပြီ။ရှင်ထဲမှာတော်တော်လေးစိတ်မကောင်းဖြစ်ရတယ်။လှုပ်ရလိုက်တာကလေးတို့ရဲ့ကာယဒုက္ခ၊စိတ်ဓာတ်ဒုက္ခဝကျွေးတွေခြေကြပါစေဆိုပြီး post တင်ခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးရဲ့ထင်မြင်ဆက်ချက်ကိုလည်း comment မှာပြောခဲ့နေပါတယ်။ဆက်လက်ပြီးတော့တင်ဆက်ပြခြင်းတဲ့ကြောင်းရလေးကတော့ရသော်ဘုရားတာဝတ္ထိပီဇေတဝန်ကျောင်းတော်မှာသတင်းသုံးတော်မူနေစဉ်ကတာဝတ္ထိပီကမဟာပါဠိအမည်ရှိတဲ့တထေသဟာဘုရားရှင်ထံယဟန်ပြုပြီးဇေတဝန်ကျောင်းမှာ၅ဝါလောက်နေပြီးတဲ့အခါအသက်ကြီးမှယဟန်ပြုသူဖြစ်တဲ့အတွက်ပိဋကတ်စာပေသင်ယူခြင်းဟူတဲ့ခန္ဓာဒူရကိုအာမထုတ်နိုင်မှုဖြစ်တယ်။ကမ္မထံဘာဝနာဝိပဿနာအထုတ်ခြင်းဆိုရဲဝိပဿနာဒူရကိုသာကျင့်ဆောင်လိုတဲ့အတွက်ဘုရားရှင်ထံကကမ္မထံတရားကိုယူပြီးယဟန်60နဲ့အတူခရီးထွက်လာခဲ့ရာရွာကြီးတရားကိုရောက်တယ်။ပါဝင်လာတဲ့ယဟန်ဒီအားလုံးအဲ့ဒီရွာကြီးမှာပဲစွန့်ခံပြီးရွာသားတွေဆောက်ပြီးတဲ့ကျောင်းမှာဝါဆိုလျက်တရားအထုတ်ကြတယ်မဟာပါဠိမထေမအိတ်မဆက်မလျောင်းမဲ့မြင့်ထန်တဲ့တရားအထုတ်တော့တလှကြတဲ့အခါမှာမျက်စိတွေပောက်ကွဲမတတ်နားချင်းကိုက်ခဲပြီးမျက်ရည်တွေတွတ်တွတ်ယိုစီးလာခဲ့တယ်သူဟာမျက်စိယောဂါကိုဂရုမစိုက်ဘဲအိတ်ဆက်လဲလျောင်းခြင်းမပြုဆက်၍တရားအထုတ်တဲ့အခါမျက်စိယောဂါဟာစိုးသည့်ထက်စိုးလာတယ်ငါသည်မျက်စိမြပောက်ကွဲပျက်စီးသွားကြပါစေငါမျက်စိလေးကိုမကြည့်ပဲဖုရားရှင်ရဲ့အဆုံးအမကိုသာကြည့်ပြီးကျင့်ဆောင်မယ်ဝါတွင်သုံးလပတ်လုံးငါမအိတ်တော့ပြီလို့ခိုင်မြဲတဲ့ဒိဋ္ဌံနဲ့ပြင်းထန်စွာတရားအားထုတ်တဲ့အခါနောက်တစ်နေ့မှမျက်စိလေးကွဲကုန်တယ်မျက်စိမြကွဲတာနဲ့တပြိုင်နဲ့ကိလေသာကုန်ခံယဟန္တာဖြစ်ကိုလည်းရောက်တယ်မထေဟာမျက်စိကွဲသွားတဲ့အတွက်စကုပါဏမထေလို့နာမည်တွင်နဲ့တပည့်ဟန်60တို့လည်းစကုပါဏမထေကိုစွန်စသည်ဝကြီးဝငယ်ပြုစုလျက်မထေရဲ့အဆုံးအမကိုနာယူပြီးတရားအထုတ်ကြတဲ့အခါဝါကျွတ်ခန္ဒီမှာယဟန္တာဖြစ်ကြတယ်မထေနဲ့တကွရဲ့ထိုယဟန်အားလုံးဝါကျွတ်တဲ့အခါမြတ်စွာဘုရားကိုဖူးမြော်ဖို့ဇေတဝန်ကျောင်းကိုသွားကြတယ်စကုပါဏမထေဟာကျောင်းငယ်တစ်ခုမှာသတင်းသုံးနေတယ်နောက်တစ်နေ့မှာတော့ယဟန်တို့ဟာစကုပါဏမထေနဲ့ပတ်သက်ပြီးယဟန်နာဖြစ်ပါလေအဘယ်ကြောင့်မျက်စိကွယ်ရသနည်းလို့ရှောက်ထားကြတယ်အဲ့ဒီအခါမြတ်စွာဘုရားကစကုပါဏဟာရှေးအတိတ်ဘဝဆေးဆရာဖြစ်စဉ်ကမျက်စိယောဂါဖြစ်နေတဲ့အမျိုးသမီးတူကိုပျောက်လျင်ကျုံခံပါမယ်ဆိုတဲ့ဂရုနဲ့ဆေးကုတယ်အစွမ်းထက်တဲ့ဆေးကိုတစ်ကြိမ်ခတ်ပေးကြများနဲ့မျက်စိယောဂါပျောက်တယ်ဆေးဆရာကဘလို့နေသနီးတို့မေးတဲ့အခါထိုမျိုးသမီးကကြွမခံလို့တဲ့အတွက်ငါမျက်စိတွေကတိုး၍ပင်နားကျင်ကုန်တယ်အဲ့ဒီအခါဆေးဆရာကဘာမှမပေးလို့လိန်ပြောသည်လို့မြက်ထွက်ပြီးအိမ်မှာရှိတဲ့လောင်ကျွမ်းစီတဲ့မျက်စင်းကိုသွားယူပြီးခတ်ပေးလိုက်တယ်ထိုမျိုးသမီးရဲ့မျက်လုံးတို့ဟာလောင်ကျွမ်းပြီးစုံလုံးကန်းသွားတယ်ဤမကောင်းမှုကဟာသူ့နောက်ကိုအဆင်လိုက်တဲ့အတွက်မရေမတွက်နိုင်သောဘဝတွေမှာမျက်စိကွယ်ခဲ့ရတယ်မကားမှုကံဆိုတာလဲကိုယုံတဲ့နွားရဲ့ခြေရနောက်ကိုအစင်လိုက်တဲ့လဲမိန်လိုပဲမကားမှုပြုသူနောက်ကိုအစင်လိုက်တတ်တယ်လို့မိန့်တော်မူပြီးဂါထာနဲ့ဟောတော်မူတယ်။နန္တရားတို့ကစိတ်တားလျင်ဥစ္စာမှုရှိကုန်၏စိတ်တားလျင်အကြည်မှုရှိကုန်၏စိတ်စီရင်သည့်အတိုင်းဖြစ်ရကုန်၏ထို့ကြောင့်တစုံတစ်ယောက်သည်မကောင်းသောပြမားတို့သည်စိတ်ပြင်ပြောဆိုလျင်ပြုမှုလျင်လဲမိန်သည်လဲကိုယုံသည့်နွားဤခြေရနောက်သို့အစင်လိုက်တဲ့ကဲ့သို့အစင်ရဲ့ဒုက္ခသည်ထိုသူနောက်သို့ထက်ကြမကွာအစင်လိုက်တတ်သည်ဟုဟောကြားတော်မူခဲ့ပါသည်
แล้วทุกคราวอีเมียปีจีเนี่ยเจ้าอย่าดีกันหรอมัทธากุฎลีนัตตาจังพิบาร์เมียสวาพิยาหาสีดวงเจ้าหนอมาเตรนต้องหนอมุนีเซนตาวัตถีปีมาตุระบ้ากูพามามาปีหลูบูเรตด้วยเดินนับปุบปักกาลูกคอเดนเนี่ยฉันน่าจะว่าเรปูนาตูฮะมิมิเอตูริโตตากูล้วนชิมยันโนเบเมวุสินเซียนัดดาวตัสซาซาดีโรกูและข้าอากงมาคันลุยกูไรลูกเบบีเซนเบเร่ทูตาหาเปลี่ยนเปลี่ยนชดอนดาวน์ตาสากูวัดเซนบีมันได้กูได้ลูกคอเดนเน่ทูตาอยู่ยับเด็กขาดนี่มาหรอแต่ว่าโยกาสวยกันเด้พากินหาซีบูกูมาสู้ยิงเปลี่ยนเด็ดด้วยซีบีรูเปลี่ยนกูตาเร่เด็ดทูตาตีร้อมีกูตีเน่เออูเปลี่ยนไหนท่าเร่ทูนี่เนี่ยสอสอมีสวาพยาหามหากูนัดมาพักการีท่ารอมูบีจุดท้ายเด็ดระวารีกูตีเมียมบุปด้าสักกูเน่โลกาโอจิชูเรคาทูปุนาจีเนตารุงาพยาธันยาวลายตยานาลีตอดแปมพิเมสุราโกมิโนมูเรมดีคามามยสวาพยาหายะหันตังาปองชัยยันบีตาวัตถิมิโยเรงโกซ้นขันจวาเรคาทูปุนาจีเยอินเดวะกาวะโกยောက်เตอคามันฑะกอลีถันโกยองจีโยลွတ်ตอมูเรมันฑะกอลีฮาแท้จีบีมยสวาพยาโกพุมิยาเรคางาดีอภไมจังพยาศิญอาโกไรตวายอกพุมิโยยအလူပေးခြင်းတရားနာခြင်းတို့ကိုလုံနိုင်စွမ်းမရှိတော့ပေတကားလို့ကြံ၍စိတ်ဖြင့်သာကြည်ညိုရရှာတယ်မြတ်စွာဘုရားလည်းဤမြဖြင့်တင့်တော်ပြီဟုကြွသွားတော်မူတယ်မန္တကုန်လီလည်းမျက်စိတစုံကြည့်၍မြတ်စွာဘုရားကြည်ညိုတဲ့စိတ်နဲ့စွတည်တဲ့အခါတာဝရိန္ဒာနတ်ပြည်မှာနတ်သားဖြစ်တယ်ဖခင်ပုံနာလည်းငိုကြွေးလျက်သားအလောင်းကိုမိသကြိုတယ်သူဟာနေတိုင်းတုတ်တန်ကိုသွားပြီးသားရဲ့မြေပုံကိုလှက်ပတ်ခါငိုကြွေးတယ်အဲ့ဒီအခါမန္တကုန်လီနတ်သားဟာစင်ချင်းပြီးဖခင်မိုက်ကိုတိမြင်တော့မန္တကုန်လီလူလင်အသွင်နဲ့လာပြီးတနေရာမှာငိုကြွေးနေတယ်ဖခင်ပုံနာကလာ၍မေးတဲ့အခါနတ်သားအသွင်နဲ့ငါသည်တင့်သားဖြစ်သည်မြတ်စွာဘုရားအကြီးညိုသောစိတ်ဖြင့်ဆုတည်ပြီးနတ်ပြည်၌ဖြစ်ခဲ့ပြီးတင်ဒီမြတ်စွာဘုရားအပင့်ဖဲ့၍အလူကြီးကိုပေးတော်လို့ဆိုဆုံးမှပြီးပျောက်ကွယ်သွားတယ်။ပုံနာကြီးလည်းမြတ်စွာဘုရားကိုပင့်ဖဲ့ပြီးနောက်တနေ့မှဘုရားရှင်နဲ့တကွတန်ခါအပေါင်းအဆွန့်ဖြင့်လှုပ်ကြွေးတယ်။မြတ်စွာဘုရားဆုံးဖုံးပေးပြီးတော့ထုတ်ပုံနာကအိုရှင်ဂေါရမတင်တို့အားမပေးမလို့မပူဇော်ပဲတရားမနာပဲစိတ်ဖြင့်ကြည်ညိုယုံမြတ်နဲ့နတ်ပြည်၌ဖြစ်ကြသူများရှိသလားလို့မေးလျှောက်တယ်။မြတ်စွာဘုရားကမာနကုန်တလေးနှစ်သားဟာဒီကြောင့်ကိုပြောပြပြီးပြီးမဟုတ်လို့လို့နောက်ဖြစ်အလုံးစုံကိုမိန့်ကြားတော်မူပြီးဩပုံနာငါဖျား၌စိတ်ဖြင့်ကြည်ညိုယုံမြနဲ့နတ်ပြည်၌ဖြစ်ကြသူတွေဟာမရေမတွက်နိုင်အောင်များလာတယ်လို့ဟောတော်မူတယ်အဲ့ဒီနောက်မန္တကုန်လီနတ်သားဗိမ္မာန်နဲ့တကွာလာစေတည်းလို့ဒိဋ္ဌန်တဲ့အခါနတ်သားဟာဗိမ္မာန်နဲ့တကွာချက်ချင်းရောက်လာပြီးဗိမ္မာန်မှဆင်း၍မြတ်စွာဘုရားအားရှက်ကိုးကနေတယ်မြတ်စွာဘုရားကမိသဖြင့်ထိုနတ်သားကတပည့်တော်သည်မြတ်စွာဘုရားအားကြည်ညိုသည့်စိတ်ဖြင့်ဆုတည်၍နတ်ပြည်၌ဖြစ်သည်မှာအမှန်ပါ၏ဟုလျှောက်ထိုအခါမြတ်စွာဘုရားကကုသိုလ်ကံအကုသိုလ်ကံပြုခြင်းသည်စိတ်တားလျင်ရှေ့သွားဖြစ်၏စိတ်တားအဓိကဖြစ်၏ကြည်ညိုစိတ်ဖြင့်ပြုသောကောင်းမှုကံသည်နတ်ပြည်လူပြည်တို့သွားသောသူကိုအရေးကဲ့သို့မကွေမကွာထတ်ချက်လိုက်ပေ၏ဟုမိန့်တော်မူပြီးဂါထာကိုဟောတော်မူသည်နန္တရားတို့ကစိတ်တားလျင်ဥစ္စာမှုရှိကုန်၏စိတ်တားလျင်အကြည်မှုရှိကုန်၏စိတ်စီရင်သည့်အတိုင်းဖြစ်ရကုန်၏ထို့ကြောင့်တစုံတစ်ယောက်သည်ကြည်ညိုကောင်းမြတ်သောစိတ်ဖြင့်ပြောဆိုပြုမူလျင်အရေးသည်ထိုအရေးရှင်နောက်အစဉ်လိုက်တကယ်သို့ချမ်းသာဒုက္ခသည်လည်းထိုသူနောက်သို့ထက်ချက်မကွာအစဉ်လိုက်၏ဟုဟောကြားတော်မူသည်နောက်တစ်ခါဝေမျှပေးခြင်းတဲ့အကြောင်းအရာလေးကတော့တိတ်တမထေအကြောင်းပဲဖြစ်ပါတယ်။မြတ်စွာဘုရားဇေတဝန်အကြောင်းမှာသတင်းသုံးတော်မူနေစဉ်တိတ်တမထေကမြတ်စွာဘုရားရဲ့ဦးကြီးတော်ရဲ့သားဖြစ်ပြီးအသက်ကြီးရင်မှယဟန်ပြုတဲ့အတွက်မြတ်စွာဘုရားအားလှူအပ်သည့်လက်ပူဇော်တက္ကာကိုတုံးဆောင်ရသဖြင့်ဘဝဖြူဖြူဖြစ်၏။ထို့သူသည်သင်ငန်းခေါင်းများကိုဝတ်ယုံလျက်များသောအဖြစ်ကျောင်းအလယ်ခစားရာစီဝေယဇယနိုင်နေတယ်။သူဟာတဝါမှမရသေးပဲနဲ့ဘုရားရှင်ကိုဖူးမြော်ဖို့လာကြတဲ့အာဂန္တုယဟန်တို့ကသူ့အာမထေကြီးလို့ထင်မှတ်ပြီးဝတ်ကြီးဝတ်ငယ်ပြုကာအယုသေးပြုကြတာကိုစိတ်စိတ်နေပြီးတားရ၏။ထိုအခါယဟန်ငယ်တစ်ပါးကဘဏဝါရှိပြီနည်းလို့မေးတဲ့အခါတိတ်တမထေကတဝါမှမရသေးပါအသက်ကြီးမှယဟန်ပြုတာပါလို့ပြန်ပြောတဲ့အခါထွေဟန်ငယ်ကသင်ဟန်းကြီးကမိမိပမာဏကိုမသိဤမထေကြီးများကိုမြင်လျက်ဝကြီးဝငယ်ရိုသေးမှုမပြုဘဲထိုမထေကြီးတို့ကပြုတာကိုပင်ตาရနေပြီဤလို့ရှုံချတယ်။ဒ
ที่ขาดได้ดำที่หามีมิวมังท่าวบีเต็นงาอุบลปกุเทมัจจาเลยเต็นตีจานุพิโอสูงูยูบียาสาพยาถันตัวเลยทุกอาการหนุ่ยยันหนุ่ยเลยไล่ตัวจ่าเลยยาสาพยามีมีหนอมูบีรอได้ตาว่าจีเร่ไม่ทีริโกว่าจีวังเออยู่ที่พิวเอเดที่รู้มาพิวเดยันหาเจ้าเลยมาไม่ได้เดมูเต็งอาตาพิเศษดูพิเดทุกยันหนุ่ยกระโลโลหูไม่หนอมูเลยอันนี้การได้ตามที่กันดีฮะนี่ฮะที่เราก็ใส่จ่าเลยที่เรามาครอในมือเปลี่ยนเสื้อเด็ดอันนี้คำยาสาพยาได้ตายฮะมีดีอีดูอีดูกันง่ากูใส่เลยง่ากูยัยปุ๊บเด็ดง่ากูเอาเนี่ยง่าเอาสาวคู่เลยหรือมาจ้างสีได้ปุ๊บที่รู้จ้างสีได้ยังฮะนี่ฮะยังสามยิ่งในมือที่รู้ยังยูมาพูดเลยตุลีมาตายังสามยิ่งเนี่ยหรือไม่หนอมือบีนักฮาท่านเนี่ยสมมาหัวจ้าเราไม่เปลี่ยนเนี่ยทุกทีง่ากูใส่เลยทุกทีง่ากูตับเปล่าเลยทุกทีง่ากูเอาเลยทุกทีง่าเอาสาวกูคู่เลยหูยสิ่งที่ไหนยูยันยูท่าจ้าเลยตุลุพยานหามาบีนยิ่งไหนมูทุกทีง่ากูใส่เลยทุกทีง่ากูตับเปล่าเลยทุกทีง่ากูเอาเลยทุกทีง่าเอาสาวกูคู่เลยหูยสิ่งที่ไหนยันยูมาท่าจ้าเลยตุลุพูตายันหามาบีนยิ่งหนาพี่เดลุหัวจ้าเราไม่มาเลย